မင်္ဂလာပါ Watch Gallery ပိုင်ဇက်မှုမှာကြိုးဆိုပါရစေကျွန်တော်ဇော်မျိုးဦးပါကျွန်တော်ဒီနေ့ရောင်းချပေးမယ့်နိုင်လေးက GA010 10 year battery နဲ့လာတဲ့ analog digital နိုင်လေးဖြစ်ပါတယ် full box no paper no board no cat ပါခင်ဗျာ 98% အတန်လေးရပါမယ်ပြောရရင်စက္ကူဘူးပဲပါမယ်ပေါ့နော်စာရွက်စာတမ်း cat တွေဘာမှမပါဘူးခင်ဗျာနိုင် condition က 98% အတန်လေးဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်ဆက်နဲ့ battery ရေဆိုရေစိမ်းကျွန်တော်ရဲ့ range 6လအာမခံပေးပါတယ်ခင်ဗျာဒါကတော့နိုင်ရဲ့ပတ်လည် condition လေးဖြစ်ပါတယ်တော်တော်လေးကိုတန့်တဲ့အနေထားလေးဖြစ်ပါတယ်ခင်ဗျဒီနိုင်လေးကိုကျွန်တော်ရောင်းချပေးမယ်ဈေးနှုန်းလေးကိုအနောက်မှာပြောပြပေးထားပါတယ်ခင်ဗျာနိုင် condition တော်တော်လေးတန့်ပါသေးတယ်အစ်စ်လိုအတန်လေးရမှာဖြစ်ပါတယ်ခင်ဗျကျိုးအရှိဘက်မှာပတ်ရလေးနည်းနည်းပါမယ်ခင်ဗျကျန်တာ condition အတန့်ပါခင်ဗျာဒါကတော့ကျိုးအရှိဘက်ပတ်ထားတဲ့အရာလေးနည်းနည်းပါခင်ဗျာဒါကတော့ကျိုးအတူပဲလေးဖြစ်ပါတယ်တော်တော်လေးကို condition လေးတက်တဲ့ condition လေးဖြစ်ပါတယ်ခင်ဗျာဒီနိုင်လေးကိုစိတ်ဝင်စားလို့ကြိုက်နေတတ်တယ်ဆိုရင်ကျွန်တော်ရဲ့ TikTok Messenger Facebook Messenger Page Messenger နဲ့39 2530ခွန်3က39 09 95534 39 9 95534 သုံးလုံးလုံး Viber ရှိပါတယ်ခင်ဗျာအသေးစိတ်ဆက်သွယ်မြင်မြန်စုံစမ်းဝယ်ယူနိုင်ပါတယ်ခင်ဗျဒီ model လေးရဲ့ showroom အသေးစိတ်ကတော့4သိန်းခွဲအထက်5သိန်းအောက်မှာရှိမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရှိမှာဘူးပါမယ်98% အတန့်လေးကိုကျွန်တော်3သိန်းမပြည့်တဲ့ဈေး3သိန်းနဲ့တော်တော်3သိန်းရဲ့တော်တော်အောက်တဲ့ဈေးနဲ့ကျွန်တော်တန်တန်လေးရောင်းချပေးပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနိုင်လေးကိုရောင်းချပေးမယ်ဈေးနှုန်းလေးကပို့ကပါပြီး2,98,000ကျပ်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပို့ကပါပြီး2,98,000ကျပ်ဖြစ်ပါတယ်ခင်ဗျကျွန်တော်စီမှာ COD မရသေးပါဘူးခင်ဗျငွေကြိုလွှဲဝယ်ယူနိုင်ပါတယ်ခင်ဗျငွေလွှဲရောက်ရှိပါက Rai Express Delivery ကားကိတ်ရောက်သည့်ပြည်စည်းမျိုးနယ်ကိုမစိုးကျွန်တော်ပို့ဆောင်ပေးပါတယ်ခင်ဗျာကျွန်တော်ဒီတရားဝင် online shop license ဖြင့်ရောင်းချပေးခြင်းဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့တရားဝင် online shop license ဖြစ်ပါတယ်ခင်ဗျယုံကြည်စိတ်ချစွာငွေကြိုလွှဲဝယ်ယူအားပေးနိုင်ပါတယ်ခင်ဗျာ Watch Gallery ပိုင်ဇက်အမှုမှနှွေးထွေးစွာကြိုးဆိုပါတယ်ကျွန်တော်ဇော်မျိုးဦးပါအဆုံးထိကြည့်ရှုပေးသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ